Thank you.
ကျွန်တော်ဤမိဘနှစ်ပါးစာရိမြာစာသမာအားလုံးများတကာမိတ်ဆွေအားလုံးတာမြေမှာစာရိနောစာတရားကျင့်ပုံများအားလုံးပါဝိဒါဟုတုဘိယံကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကို
ုဆင်းရဲခြင်းကင်းရပါစေ။ကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငြိမ်းချမ်းနိုင်ကြပါစေ။ဤအရာတွင်မှမှီတင်းနေထိုင်ကြသောယဟန်တမလီအားလုံးသူတော်စင်အမျိုးသားသူတော်စင်အမျိုးသမီးအားလုံးမင်းရကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာငြိမ်းချမ်းနိုင်ကြပါစေကျွန်ုပ်ဤပစ္စည်းလေးပါအလူဒါယကအလူဒါယိကမှာအားလုံးမင်းရကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေ။ကိုယ်ဆင်းရဲခြင်းကင်းကြပါစေ။ကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေ။ကျွန်ုပ်ဤကိုယ်ဆိုင်လာပေါင်းဤကျောင်းထိုက်တွင်း၌၎င်းဤအိမ်တွင်း၌၎င်းဤချမ်းကြီးတွင်း၌၎င်းသောလျှောက်ကြကုန်သောဒေဝတာနာအပေါင်းမင်းရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေသရှိကြမှာဘုတ္တဝါအပေါင်းဝင်သက်ထွက်သက်ရှိကြကုန်သောတတ္တဝါအပေါင်းအလုံးစုံသောတ attva အပေါင်းပုဂ္ဂိုလ်အပေါင်းရှင်ဘယ်လပါရှိကြကုန်သောတ attva အပေါင်းအမျိုးသမီးအပေါင်းအမျိုးသားအပေါင်းအရိယာသူတော်စင်အပေါင်းအရိယာမဖြစ်သေးကုန်သောပုဂ္ဂိုလ်အပေါင်းမြတ်ဓမ္မအပေါင်းလူသားအပေါင်းအပေဘုံသားအပေါင်းဒီရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေကိုယ်စိတ်ဆင်းရဲခြင်းမှကင်းလို့ကြပါစေ။ရရှိပြီးသောဂုဏ်သိမ်းစည်းစိမ်ဥစ္စာများလည်းမယွံ့လျော့ကြပါစေတည်း။ကိုပြုသောအမှုတန်းခံစားဆန်းစားရသူကြီးပါ၎င်းအရှိအရ၌ရှိကြကုန်သောအနောက်အရ၌ရှိကြကုန်သောအနောက်အရ၌ရှိကြကုန်သောတောင်အရ၌ရှိကြကုန်သောအရှိတောင်တော့အရ၌ရှိကြကုန်သောအနောက်မြောက်တော့အရ၌ရှိကြကုန်သောအရှိမြောက်တော့အရ၌ရှိကြကုန်သောအနောက်တောင်တော့အရ၌ရှိကြကုန်သောအောက်အရ၌ရှိကြကုန်သောအထက်အရ၌ရှိကြကုန်သောသရှိကြမှာဘုတ္တဝါပေါင်းဝင်တဲ့ထွက်တဲ့ရှိကြကုန်သောတ attva ပေါင်းအလုံးစုံသောတ attva ပေါင်းပုဂ္ဂိုလ်အပေါင်းရုံဏပါရှိကြကုန်သောတ attva ပေါင်းအမျိုးသမီးပေါင်းအမျိုးသားအပေါင်းသူတော်စင်အပေါင်းအရိယာမဖြစ်သေးကုန်သောပုဂ္ဂိုလ်အပေါင်းမြတ်မြတ်အပေါင်းလူသားအပေါင်းအပေဘုံသားအပေါင်းဒီရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေ
ကိုဝန်ကိုတာကိုခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေ။ကိုစိတ်စည်းရဲ့ခြင်းမှကင်းလွတ်ကြပါစေ။ရရှိပြီးသောဘုံတိန်စည်းစိမ်ဥစ္စာများလည်းမယုံယောကြပါစေတည်း။ကိုပြုသောအမှုတိုင်းခံစားဆန်းစားရသူကြီးပါလား။အချက်ဘဝဲအတောယဝအာမီစီတမနာစရှိရှိသည်များအနန္တဆက်ကြပါလားဒီနေ့ကတော့အားလုံးအပြာမီစာဥပယံဘေးကျင်းစေဝေးငြိမ်းအေးကြပါစေကျေပွေအတောယဝအာဝိဇိရှိရှိသည်များအနန္တဆက်ကြပါလားရေနေတတ်တော်အောင်လုံးတကိစ္စရာဟောပြပြစ်စာဥပယံဘေးကင်းစင်ဝေးဒုက္ခစာငြိမ်းအေးကြပါစေထဘဝအတောယဝအာဝိဇိတောအာဝိဇိရှိရှိသည်များအနန္တဆက်ကြပါလားကောင်းကင်ရဲ့တတ္တဝအာလုံးအပြာပစ္စာမိဥပယံဘေးကင်းစင်ဝေး